တချင်းဆိုနေရင်အလေးဒီဘုတ်ပေါ်ကဘော်ဘီဆဆာပုံကိုခိုးကြည့်နေတဲ့အဆိုတော်လွမ်းပိုင်ပရိသတ်ကြီးကိုစီအချစ်သစ်တွေရှိနေပေမဲ့လည်းလွမ်းပိုင်ရဲ့လောက်ရက်ကလက်ရှိချစ်သူလေးနန်းစုကိုဝမ်းနည်းစေခဲ့ပါရဲ့နော်လွမ်းမိုင်နဲ့ဘော်ဘီဆဆာတို့နှစ်ဦးကဖောက်ပြန်မှုတကူကြောင့်နှစ်ဦးတဘောတူလန်ခွဲခဲ့ပေမဲ့လည်းဒီဇလန်မှာနှစ်ဖက်လုံးကနစ်နာပါတယ်ချစ်လျက်နဲ့လန်ခွဲခဲ့ကြတာကြောင့်နှစ်ယောက်သားရဲ့စိတ်ထဲမှာဖုံမပြနိုင်တဲ့တန်ရောစင်တွေကတော့ရှိအောင်ပါပါလွမ်းမိုင်ကအရှိုးပွဲတစ်ခုမှသချင်းဆိုနေချိန်အနောက်ကအလေးဒီပိုစတာကအချစ်ဟောင်းဘော်ဘီဆဆာရဲ့ပုံဖြစ်နေရကြောင်းပရိသတ်တွေကအစနောက်ကြပါတယ်လွမ်းမိုင်ကလည်းဘော်ဘီဆဆာရဲ့အလေးဒီပုံကြီးကိုမကြခိုးကြည့်ခဲ့ပြီးတော့တချင်းဆိုနေခဲ့ရပါစင်အောက်ကပရိသတ်တွေကလည်းဒီအချက်ကိုသတိထားမိတော့မှတ်တမ်းတင်ထားပြီးတော့အခုဗီဒီယိုပေါက်ကြားခဲ့ရပဲဖြစ်ပါတယ်။လွမ်းပိုင်နေနဲ့ဒီလိုအပြုတ်မှုလေးကြောင့်ဘော်ဘီဆဆာကိုမမေ့နိုင်သေးရလား။ဒါမှမဟုတ်လေယာတစ်ပတ်တွေးလိုက်တော့အတိတ်ကပျော်ရွှင်ခဲ့ဘူးတာတွေကိုတတိယသွားတာလားဆိုပြီးတော့ထင်ကြီးပေးခံနေရပါတယ်။လွမ်းပိုင်နေနဲ့မတိစိတ်ကဖြစ်ပေါ်လာတဲ့အခိုက်အတန့်မလို့ကင်မရာသမားတွေကိုမရှောင်နိုင်ပဲမှတ်တမ်းရသွားခဲ့ရပါ။ဒီတော့ပရိသတ်ကြီးအတိတ်ဟောင်းကိုမမေ့နိုင်တဲ့အထဲမှာခင်ဗျားတို့တင်မဟုတ်ဘဲဘူပိုင်ကြီးပါလာခဲ့ပါပြီနော်။မှတ်ချက်လေးကိုလည်းပြောပြခဲ့ပါအောင်ရှင်။